ကျွန်တော်တို့ကော်လာမီယာဓာပြဝေယူသုံးစွဲတော်မူသောကျေးဇူးရှင်များနေမျိုးဗလာကျော်သူဘွဲ့ရရွာသားစိန်မီတာကတလိုင်းဆက်နှခန်းကြီးကြာကြာနာနာအတုံးတော်ခံပါလိမ့်မယ်ခင်ဗျာယခုအခါရှုလာရပြူဒါနသဘောအညီအမျှအရှိရာသောကြောင့်ဂီကြလို့ဟောပါတဲ့ဂီကဟာသောနမတရာတံကိုသရထံကဗျာချေနော့သည်တရာတရေတော့ကြီးချုံမပြတ်ဖဲဒီလိုအကွက်ဒီချင်းခံဖန္တသူကြီးရဲ့ဒီရင်မှန်လက်ပြားနဲ့ကြုံပြီးမထားဆုံးသူ့ရုပ်ဝင်ငါလုံးအခုတတုံနဲ့ခရဂရုပုတ်တင်တော်မူသားမအောင်ခမညေညေညေတဲ့တွေ့တာမြွာကျူအေအေဒီမြန်တာသာတော်ဝါညေညေI'm a l o